ရှင်ဒေသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကနေ2381ခုနှစ်တောသလင်းလဆုတ်15ရက်နေ့လကွယ်နေ့မန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ထန်းသုံးပင်ကျေးရွာအရိယဝန္တမုဂ္ဂဝိပဿနာမဂ္ဂင်ဓမ္မရိပ်သားကြီးအတွင်း၌ဖျားမှုရှိသောသံဃာတော်အရှင်သူမြတ်များနှင့်တကွအမြဲနေထိုင်ကြသောယောဂီသီလရှင်သူတော်ရှင်တို့အားဘောဇနာတ္တပါယမြတ်တဆွာဖြင့်တရားဓမ္မတွေကိုအားထုတ်နိုင်ပါစေခြင်းကမွန်မြတ်လှစွာသောအာယုဇွမ်းဒါနနေဇွမ်းဒါနအချိုပွဲဒါနတို့ကိုနိဗ္ဗာန်ရည်မှန်းပြီးတော့မှကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတယ်ဒီကနေ့ကုသိုလ်ကောင်းမှုတွေပြုလုပ်တာကတော့မရဘူရမြို့မှာပိန်တန်းရံမှာနေထိုင်ကြတဲ့မိသားစုတွေကနေပြီးတော့မှရှေးသာကြီးမှာလူရန်ထားတဲ့ရှေးစင်ကြီးအလူတစ်ခုအဲ့ဒီရေစက်ချကိုအကြောင်းပြုပြီးတော့မှအာယုဇွမ်းဒါနနေဇွမ်းဒါနတို့ကိုပြုလုပ်တယ်ကုသိုလ်ရှင်တွေကတော့မိမိတို့ဆွေမျိုးညာတိတွေပျက်စီးသွားတဲ့မိသားစုဝင်တွေကိုရည်စူးအောင်ပေးပြီးတော့မှကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတာပဲဖြစ်တယ်။ကွယ်လွန်သူအဖေကြီးဦးတင့်အမေကြီးဒေါ်စိန်တင့်ဥပမောင်တဲ့ဒေါ်မြင့်ဖခင်ကြီးဦးစိန်လိုင်းမိခင်ကြီးဒေါ်လာစင်ကြီးတို့အားရှိစု၍တဲ့။ဒါကိုအောင်သိမ့်မြင့်ဒေါ်မြင့်မြင့်စိန်တဲ့။ဦးအေထွန်းဒေါ်မြင့်မြင့်သိန်းတမီးတဲ့။ကိုကြည်စောတဲ့။မစိန်စိန်အေးမခင်မစိန်ဒါကိုအောင်သိမ့်တဲ့မမိုးမိုးခိုင်သာသမီမြေတစုတို့ကနေပြီးတော့မှယနေ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်တယ်။ဆရာတော်ရှင်သူမြတ်ဤဓမ္မပူဇာအဖြစ်၃000ကျပ်တိုင်ဟုဆရာတော်ကြီးပစ္စည်းလေးပါလို့ငါ3000ကျက်။တန်ဃာတော်6ပါးအတွက်တပါးလျင်1000ကျက်စီပြင်6000ကျက်။သီလရှင်ဆရာလေး9ပါးအတွက်28000ကျက်။အုတ်တိုင်းတခန့်အတွက်3000ကျက်။အဆောင်ပြုပြင်ထိန်းသိမ်းရင်4000ကျက်။တရားတိုင်ဖျားအချက်တရားတို့ကိုနိဗ္ဗာန်ရည်မှန်းပြီးတော့မှလူရန်နေ။ကွယ်လွန်သူမိခင်ကြီးတော်အေးသွင်ကိုရည်စူးပြီးတော့မှဦးကြည်စောတော်စိန်စိန်အေးသာဆိုင်မင်းထွတ်ကြီးဆိုင်ဟိန်ထက်အောင်မိသားစုတို့ကနေပြီးတော့မှရည်စင်တော်ကြီးကိုဆောက်လုပ်ပြီးတော့လှူဒန်းတယ်ရည်မီအတွက်တသိန်းချက်ကိုလည်းလှူဒန်းတယ်ကျောက်ဆယ်မျိုးနေဖောဖွာတော်အုံးရွှေကိုရည်စူး၍မမမှုမိသားစုတို့ကလည်းရည်မီအတွက်1000ချက်ကိုလည်းလှူဒန်းတယ်တတဦးယောဂီများအဖွဲ့ကလည်းရေမိအတွက်6000ကျပ်ကိုလှူဒန်းတယ်။မုံရွာမြို့မှာရှိကြတဲ့မြဝရီရက်မှာနေတဲ့ဥထွန်းဦးတော်ချူချူအောင်သားမောင်ရဲအောင်မအေးမြင့်တန်းမြေးမယွန်းအိမ်ချစ်သားမောင်စီသူအောင်မဖြူဖြူမအီဖြူဖြူမအီအီဖြူမိသားစုတို့ကနေပြီးတော့မှလည်းလေဒီဆရာတော်ဘုရားကြီးရဲ့ဒီပဏီကျမ်းစာအုပ်တွေတရားလှူတော်ဖြစ်တဲ့85အုပ်ကိုလှူဒန်းနေဆရာတော်ရှင်သူမြတ်ဤပစ္စည်းလေးပါလို့ငါ35000ကျပ်ကိုလည်းလှူဒန်းနေမုံရွာမြို့မှာနေတဲ့မိခင်ကြီးတော်မြတ်ခင်ရအမှုထား၍တော်ကြီးကြီးတော်ရှင်ရှိန်မိသားစုတို့ကဆရာတော်ရှင်သူမြတ်ဤပစ္စည်းလေးပါလို့ငါ5000ကျပ်ကိုလည်းလှူဒန်းနေမုံရွာမြို့နေဥကောက်တော်တန်းတန်းပန်းစံအိမ်မိသားစုတို့ကနေပြီးတော့မှဆွမ်းပရိသာပင်အတွက်တသိန်းချက်လှူဒန်းတယ်။မုံရွာမြို့မှာနေထိုင်ကြတဲ့ဒေါ်စန်းရှုမဝါတင်မောစေးဆိုင်မိသားစုတို့ကလည်းဆွမ်းပရိသာပင်တသိန်းချက်ကိုလှူဒန်းတယ်။မုံရွာမြို့မှာရှိတဲ့ဒေါ်မှန်းတင်ဖြူလွန်မိသားစုတို့ကဆွမ်းပရိသာပင်5000ချက်ကိုလှူဒန်းတယ်။မုံရွာမြို့နေဒေါ်မြို့မိသားစုတို့ကဆွမ်းပရိသာပင်1000ချက်ရင်မီပရိသပင်1000ကျပ်ကိုလှူဒန်းတယ်မုံရွာမြို့နေဒေါ်ချိုစင့်မိသားစုတို့ကနေဆွမ်းပရိသပင်
Ani dara shi jare kudu te yari go jaro lumai de ga kudu lo mamien jabu akudu lo mien jare arago miaswabia ga lumai de lodilo tolai de ro loka ma mai de pogu sura kudu ne akudu go nale jemishibu kudu ne akudu go nale jemishire drajam bolu bawata mogule nale jemishibu Ani dara mishire de yari go ani dara shi de lo tene jare อนิตาระไม่ရှိတဲ့တရားတွေကိုအနိတာရရှိတယ်လို့ထင်နေကြတယ်အနိတာရရှိတယ်လို့ယုံကြည်တယ်ကုသိုလ်ကိုကုသိုလ်မှန်သိတယ်ပေါ့နော်အနိတာရမရှိတဲ့တရားတွေကိုလည်းအနိတာရမရှိဘူးဆိုပြီးတော့မှခွဲခြားပြီးတော့မှနားလေတယ်အဲ့ဒီပုဂ္ဂိုလ်ကိုပညာရှိလို့မြတ်စွာဘုရားကဟလာဓမ္မပရမတ္တိလို့ဟောကြားထားတာလေရှိတယ်ပေါ့အဲ့တော့ဘဝတိကုသိုလ်ဖြတ်သန်းပြီဆိုရင်အရေးကြီးဆုံးကနေစဉ်ကိုယ်လုံနေတဲ့လုပ
ပြည့်စုံယုံနဲ့ဘောဟာတန်ဖို့ရှိလာတာမဟုတ်ဘူး။ယာရုကုံတိန်နေပြည့်စုံယုံနဲ့လည်းဘောဟာတန်ဖို့ရှိတယ်လို့မြတ်စွာဘုရားမဆုံးဖြတ်ဘူး။နေစဉ်နေစဉ်ကိုယ်ဘဝပေါ်မှာစဉ်းစားသုံးသပ်ပြီးတော့မှကာယကံမှုတွေပြုစီပြီးဖြစ်ပါစေ၊ဝစီကံမှုတွေပြုစီပဲဖြစ်ပါစေ၊မနောကံမှုတွေကြံစီပြီးပဲဖြစ်ပါစေ။အဲ့ဒီလိုကာယကံမှု၊မနောကံမှု၊ဝစီကံမှုတွေပျော်တိုင်းလုံတိုင်းကြံတိုင
ုတရားတွေလိုက်ခြင်းမရှိပါပဲနဲ့ကုသိုလ်တရားတွေအစင်မပြတ်လိုက်နိုင်အောင်ကြိုးစားနေမယ်ဆိုရင်အဲ့ဒီလူရဲ့ဘဝဟာတန်မိုးရှိတာပဲတဲ့နော်အဲ့တော့ဒါကိုကုသိုလ်နဲ့အကုသိုလ်ဒီလိုပဲခွဲခြားရမှာပေါ့အဲ့တော့ကာယကံမှုနောက်ကနေတဏှာမာနဒိဋ္ဌိတွေလိုက်နေမယ်ဆိုရင်ကိုလုံးနေတဲ့လောဟာအကုသိုလ်ဖြစ်သွားပြီကာယကံမှုနောက်ကနေပြီးတော့တဏှာမာနဒိဋ္ဌိတရားတွေမလိုက်ဘူးဆိုရင်ကိုလုံးနေတဲ့အလောဟာကုသိုလ်ကောင်းမှုဖြစ်သွားပြီဒါကြောင့်မြတ်စွာဘုရားကရထားတဲ့ဘဝလေးကိုနေ့စဉ်စစ်ဆေးပါနေ့စဉ်မလုပ်ရမှာလေစစ်ဆေးပါဆိုတာကိုယ့်ဘဝကိုသုံးသပ်ခိုင်းတာပဲအဲ့တော့လူတွေကကိုယ့်အကြောင်းတွေးတာနဲ့သူများအကြောင်းတွေးတာဟာသူများအကြောင်းတွေးတာကများနေတယ်နော်အဲ့တော့မြတ်စွာဘုရားကတော့ကိုယ့်အကြောင်းကိုတွေးစေခြင်းနဲ့အဲ့တော့ကိုယ်အကြောင်းကိုတွေးတဲ့အခါမှာလည်းဘလို့တွေးရမလဲဟလာတနေ့ကုံသွားတဲ့အခါမှာကုသိုလ်နဲ့အကုသိုလ်ဘယ်ဘက်ကများနေသလဲပေါ့စဉ်းစားကြည့်အဲ့တော့အကုသိုလ်ကများနေရင်ဆိုရင်ဒီနေ့ဖို့တော့ရှုံးတာပဲအဲ့တော့ကုသိုလ်ကများနေရင်တော့ဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်တရားတွေဆက်လက်ပြီးတော့တိုးပေါင်းအောင်ကြိုးစားရမှာဒါကြောင့်မြတ်စွာဘုရားကထိုးထိုးတုတ်တန်တွေမှာကိုယ့်ဘဝကိုအမြဲမပြတ်ဆေးဆေးဖို့ရအတွက်ဘတ်တွေကရတ္တသုတ်တို့ဟလာအဘိနသုတ်တို့ဟလာအဘိနသုတ်ဆိုတာနေတိုင်းနေတိုင်းကိုယ့်ကိုယ်ကိုစဉ်းစားခိုင်းတာနော်နေတိုင်းနေတိုင်းကိုယ့်ဘဝရှင်သန်ဖို့ကိုစဉ်းစားခိုင်းနေစဉ်စဉ်ခိုင်းနေမဂ်ကင်လို့ပြောမယ်ဆိုရင်ကိုယ့်ကိုယ်ကိုစဉ်းစားဆင်ခြင်နေတာဟလာတမ္မာသင်္ကပ္ပမဂ်ကင်ဖြစ်နေတယ်။ဉာဏ်စဉ်လို့ပြောမယ်ဆိုရင်ဟလာတမ္မာတဏ္ဏဉာဏ်ဖြစ်နေတယ်နော်။လူဆိုတာကိုယ့်ဘဝအကြောင်းကိုကိုယ်ကိုယ်တိုင်ပဲစဉ်းစားရတယ်။မစဉ်းစားရင်မသိဘူးနော်။အဲ့တော့ဟလာကိုယ့်ရဲ့ဟလာဒီတနေ့တာကုံဆုံးသွားတဲ့အခါမှာမစဉ်းစားတဲ့ပုံကိုယ်တွေဟာကုသိုလ်ရလိုက်သလားအကုသိုလ်ရလိုက်သလားသိနိုင်ပါမလား။မသိနိုင်တဲ့အတွက်ကြောင့်ကုသိုလ်အကုသိုလ်ဘယ်ဟာကများလို့များမှမသိပဲနဲ့ကုံဆုံးသွားမှာပဲအဲ့ဒီလိုကုံဆုံးသွားမယ်ဆိုရင်တော့အနစ်သာရမရှိတဲ့တရားတွေကိုအနစ်သာရရှိတယ်လို့ထင်သွားမှာပဲအဲ့တော့လောကလူသားတွေကများသောအပြင်ကုသိုလ်နဲ့အကုသိုလ်မှာအကုသိုလ်တွေကများနေကြတာပဲနေ့စဉ်နေ့စဉ်စာဝတ်နေရေးအတွက်လုပ်ငန်းတွေကိုလုပ်ကြရတယ်မိသားစုရေးအတွက်လုပ်ငန်းတွေကိုလုပ်ကြရတယ်အဲ့ဒီလိုလုပ်ငန်းတွေလောကီကြီးဝါးရေးတွေကိုလုံနေရတဲ့အတွက်ကြောင့်မို့လို့နေတိုင်းနေတိုင်းကိုယ့်ရဲ့တဏ္ဍမှာကုသိုလ်နဲ့အကုသိုလ်ရှင်ဆက်လိုက်ပြီဆိုရင်ကုသိုလ်ကနည်းပြီးတော့အကုသိုလ်ကများနေကြတယ်နော်။အဲကြောင့်မြတ်စွာဘုရားကအဘိနတို့မှာကိုယ့်ကိုယ်ကိုနေတိုင်းနေတိုင်းစဉ်းစားပြီးသမ်းမှာအဲတော့စဉ်းစားတဲ့နေရာမှာခန္ဓာအကြောင်းကိုမြတ်စွာဘုရားကစဉ်းစားခိုင်းတာပေါ့။အဲတော့ခန္ဓာအကြောင်းနဲ့ဆက်ဆက်ပြီးတော့စဉ်းစားပြီးဆိုရင်ကိုယ့်ဘဝရဲ့အနှစ်သာရဟာဘာလဲဆိုတာသိလာလိမ့်မယ်။ကိုယ်ဘဝရဲ့အနှစ်သာရဟာလားအတူချင်းပြီးတော့ပြောမယ်ဆိုရင်ကုသိုလ်ကောင်းမှုလို့ပြောရမှာပေါ့နော်ပါပါဘီဒါကြောင့်မိမိတို့ဟာရှာဖွေထားတဲ့စီးပွားဥစ္စာတွေကနေပြီးတော့မှအကုန်ညှပ်ခံပြီးတော့မှ
သိမ်းပေါင်းမြောင်များစွာလှူဒန်းနေကြခြင်းဖြစ်တယ်အဲ့ကုသိုလ်ကောင်းမှုပြုကြတယ်ဗုဒ္ဓဘာသာတိုင်းပြုတယ်နော်အဲ့ဒီလိုကုသိုလ်ကောင်းမှုပြုတဲ့အခါမှာငါဘာကြောင့်ကုသိုလ်ပြုတာလဲဒါလည်းသိဖို့လိုအပ်တယ်မြတ်စွာဘုရားကစဉ်းစားခိုင်းတာလေငါဘာကြောင့်ကုသိုလ်ကောင်းမှုကိုပြုလို့ရတာလဲစဉ်းစားခိုင်းတယ်အဲ့တော့မြည်ဦးစင်းတို့ဗုဒ္ဓဘာသာတွေကဟလား tradition အစဉ်လာရကုသိုလ်ကောင်းမှုပြုလာတာကများတယ်ကိုယ့်ဘာကိုစဉ်းစားတဲ့ဉာဏ်ကနည်းကြတယ်နော်စင်စားတဲ့ဉာဏ်နဲ့တဲ့တော့ကြကုသိုလ်ကောင်းမှုပြုတာဘာကြောင့်ပြုတာလဲဆိုရင်မေးလိုက်မယ်ဆိုရင်ဖြေနိုင်တဲ့ပုဂ္ဂိုလ်ကနဲမှာပဲအဲ့တော့မြတ်စွာဘုရားကအဲ့ဒါကိုဆိုလို့တယ်ကိုလုံးနေတဲ့ဟလာလုပ်ငန်းတစ်ခုကိုနေတိုင်းနေတိုင်းမြတ်စွာဘုရားကစင်စားခိုင်းတယ်စင်ကျင်ခိုင်းတယ်အဲ့တော့စင်စားခိုင်းတဲ့အခါမှာကုသိုလ်ဘာကြောင့်ပြုတာလဲဆိုတော့အဲ့တော့ကုသိုလ်ဟာဘာကြောင့်ပြုရတာလဲဆိုရင်ကုသိုလ်သည်ချမ်းသာကိုပေးစွမ်းနိုင်တယ်နော်မြတ်စွာဘုရားကဟောကြားထားတယ်အဲ့တော့ကုသိုလ်ကောင်းမှုကိုပြုလိုက်ပြီဆိုလို့ရှင်ရဲ့ဦးဇင်းတို့ပစ္စုပန်ခိုက်မှာချမ်းသာဒုက္ခကိုမရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျစဉ်းစားကြည့်နော်ကုသိုလ်ကောင်းမှုကိုပြုလိုက်ပြီဆိုရင်ကုသိုလ်ဒီကိုယ်စိတ်ကိုကြည်လင်စေတာကိုအကုသိုလ်ကကိုယ့်ရဲ့စိတ်ကိုနှောက်ယှက်စေတယ်အဲ့တော့အကုသိုလ်တရားတွေကိုပြုနေမယ်ဆိုရင်လည်းဒီတိုင်းပဲနေစဉ်ဘဝမှာအကုသိုလ်တရားတွေပြုမယ်ဆိုရင်ပစ္စုပန်ခိုက်မှာကိုပဲကိုယ့်ရဲ့စိတ်ဟာစင်ရဲတဲ့ဒုက္ခတရားတွေနဲ့ရင်ဆိုင်ရလိမ့်မယ်တဲ့။ဟောအကုသိုလ်ပြုရင်ပစ္စုပန်ခိုက်မှာကိုပဲအကုသိုလ်ရဲ့အကျိုးဆက်ဖြစ်တဲ့စင်စင်ရဲရဲနေရမယ်လို့ပြောတယ်နော်။အဲ့တော့ဘာကြောင့်စင်စင်ရဲရဲနေကြရတာလဲ။အကုသိုလ်တရားဟာဒီတိုင်းဖြစ်လာတာမဟုတ်ဘူး။ကိုယ့်ရဲ့တဏ္ဍာမှာကိလေသာရှိလို့အကုသိုလ်ဖြစ်တာနော်။အဲ့တော့ကိလေသာလို့ခေါ်တဲ့ဒိဋ္ဌိတို့ဝိသိကိစ္စတို့အဝိဇ္ဇာတို့တဏှာတို့အစသည့်အပြင်အာနောတရားလို့ခေါ်တဲ့ကိလေသာတရားတွေရှိတဲ့အတွက်ကြောင့်ကိလေသာတရားတွေကအကုသိုလ်တရားတွေကိုဖြစ်စေတယ်အကုသိုလ်ကံတွေကိုဖြစ်စေတဲ့အတွက်ကြောင့်အဲ့ဒီကိလေသာအုပ်ချုပ်တဲ့အကုသိုလ်ကံတွေဟာပူလောင်စေတတ်တဲ့တရားတွေကိုယ့်ရဲ့စိတ်ကိုပူလောင်စေတတ်တယ်နော်အကုသိုလ်တရားတွေရဲ့စိတ်ကိုပူလောင်စေတတ်တယ်စိတ်ကိုညှဉ်းနှွမ်းစေတတ်တယ်စိတ်ကိုပင်ပန်းစေတတ်တယ်အဲ့ဒီလိုပူလောင်စေတတ်တဲ့တရားညှဉ်းနှွမ်းစေတတ်တဲ့တရားတွေကြောင့်မို့လို့ပစ္စုပန်အခိုက်မှာစင်ရဲတာနားလဲတယ်နော်အဲ့တော့ပစ္စုပန်အခိုက်မှာစင်ရဲပြီဆိုရင်သေလွန်ပြီးတည်ရဲ့နောက်အဖို့နိုင်လဲကောင်းစားစရာရှိပါမလားရှိပါဘူးအကုသိုလ်နဲ့နေမယ်ဆိုရင်တော့ကိုယ့်ရဲ့လမ်းဆုံးဟာဘယ်မှာလမ်းဆုံးမလဲဆိုရင်အပယ်လေးပုံမှာပဲလမ်းဆုံးကြလိမ့်မယ်ဒါမြတ်စွာဘုရားကအကုသိုလ်ကိုထင်သာမြင်သာအောင်ရှင်းပြတယ်နော်အကုသိုလ်နဲ့နေမယ်ဆိုရင်ပစ္စုပန်မှာလဲစင်ရဲလိမ့်မယ်ဘာကြောင့်ဆင်းရဲလာလဲအကုသိုလ်တရားတွေဟာပူလောင်တတ်တဲ့တရားတွေညှဉ်းနှံတတ်တဲ့တရားတွေဆင်းရဲတတ်တဲ့တရားတွေဖြစ်လို့အဲ့တော့သေလွန်ပြီးတည်ရဲ့နောက်ဖို့နိုင်လဲဟလာအပယ်လေးပုံကိုယောက်ကြရလိမ့်မယ်ဒါအကုသိုလ်ရဲ့အကျိုးတရားအဲ့တော့ကုသိုလ်နဲ့နေမယ်ဆိုရင်လဲတဲ့ကုသိုလ်ကောင်းမှုသည်ချမ်းသာဒုက္ခကိုပေးစွမ်းနိုင်တယ်နော်အဲ့တော့ကိုယ့်ရဲ့ဘဝလေးကိုကုသိုလ်နဲ့နေမယ်ဆိုလို့ရှိရင်လဲပစ္စုပန်မှာချမ်းသာတယ်ချမ်းသာတယ်ဆိုတာခန္ဓာကိုယ်ကြီးချမ်းသာတာကိုပြောတာဟုတ်ပါမလားခန္ဓာကိုယ်ကြီးကတော့ဘယ်ချင်းကြည့်လိုက်ကြည့်လိုက်ချမ်းသာတဲ့ချင်းရဲ့လို့မရှိဘူးเนาะမှန်ပါဘူးအမျက်မဲ့ပြက်ဟလာအာနိစ္စတရားတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့သူ့လန်းစဉ်ကိုမစွန့်မှာပဲနဲ့သွားနေတာပဲသွားနေတာဖြစ်တဲ့တော့ကြောင့်ခန္ဓာကိုယ်ကြီးကတော့ဦးစင်းတို့ဆင်းရဲတဲ့လန်းစဉ်သွားနေတာပဲချမ်းသာတယ်ဆိုတာဘာကိုပြောတာလဲချမ်းသာတယ်ဆိုတာအဲ့ဒီခန္ဓာကိုယ်နဲ့ဆက်ဆက်နေတဲ့ကိုယ့်ရဲ့စိတ်ကလေးကိုပြောတာเนาะအဲ့တော့စိတ်ဒီရုပ်ကိုလည်းဖြစ်စေတယ်မလားအဲ့တော့စိတ်ဒီယုတ်ကူလည်းဖြစ်စေတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကုသိုလ်ကောင်းမှုနဲ့ရှင်ဆက်နေတဲ့အဲ့ဒီစိတ်ကလေးဟာကုသိုလ်သည်တဲ့ဝောဓာဏပစ္စုပ္ပထာနဲ့ကြည်လင်ခြင်းတွေကိုထုတ်လုပ်ပေးတယ်ကိုယ်စိတ်ကလေးကြည်လင်လာပြီဆိုရင်စိတ်ဆိုတာဟာဘဝရဲ့ပုံရိပ်လိုပဲเนาะဦးစင်ပြောခဲ့တဲ့စိတ်ဆိုတာဟာပါတယ်လေဘဝရဲ့ပုံရိပ်ပဲအဲ့တော့လူတိုင်းလူတိုင်းဟာကိုယ်ဘဝကိုယ်ပုံရိပ်ကလေးကိုယ်အရိပ်ကလေးကိုတော့အေးအေးချမ်းချမ်းနေကြတာပဲလေဒါပေမဲ့အေးအေးချမ်းချမ်းနေခြင်းပင်မဲ့အကုသိုလ်တရားတွေနဲ့ဖြတ်တမ်းမယ်ဆိုရင်တော့ကိုယ့်ဘဝဟာဦးဇင်းတို့အေးချမ်းခွင့်ရပါမလားမရပါဘူးမရနိုင်ဘူးအကုသိုလ်နဲ့ဖြတ်တမ်းရင်တော့အမျက်မပြတ်ပူလောင်နေမှာပဲအဲ့တော့ကုသိုလ်တရားတွေနဲ့ဖြတ်တမ်းမယ်ဆိုရင်တော့စိတ်ဟာကိုယ့်ဘဝရဲ့ပုံရိပ်တဲ့ဘွယ်ဖြစ်တဲ့အတွက်ကြောင့်ကုသိုလ်စိတ်ကုသိုလ်ပုံရိပ်တွေထုတ်လုပ်ပေးမယ်ဆိုရင်ကိုယ့်ဘဝဒီလည်းအေးချမ်းနေမှာပဲပေါ့နော်ဒါကြောင့်မြတ်စွာဘုရားကကုသိုလ်ဒီတန်လင်ဘဝရဲ့အနှစ်သာရလို့ဟောတာပါအဲ့တော့ကုသိုလ်တည်တာလင်ဘဝရဲ့ဟလာအနှစ်သာရလို့ပြောတဲ့အတွက်ကြောင့်မလို့နေတိုင်းနေတိုင်းငါတို့ဟာကုသိုလ်ကောင်းမှုတွေကိုပြုလုပ်ဖြစ်ရလားဒါကိုယ့်အကူပြန်မေးရမယ်နော်အဲ့တော့နေတိုင်းနေတိုင်းဒီဘဝဒီခန္ဓာကိုယ်ကြီးချုပ်ပြက်ကွယ်လို့မသွားမချင်းကုသိုလ်ကောင်းမှုကိုကြိုးစားနေရမှာနော်
ဘာကြောင့်လဲဆိုတော့ကုသိုလ်ကောင်းမှုတွေကြိုးစားနေမှသာလေကိုယ့်ရဲ့တဏ္ဍာမှာကုသိုလ်စိတ်ဖြစ်နေတာနော်အဲ့တော့ကုသိုလ်စိတ်မဖြစ်ဘူးဆိုရင်ဗာစိတ်ဖြစ်နေမလဲအကုသိုလ်စိတ်ဖြစ်နေမှာအကုသိုလ်စိတ်ဖြစ်နေမယ်ဆိုရင်ပစ္စုံပန်ဘဝမှာဆင်းရဲမယ်ပူလောင်မယ်လောင်ကျွမ်းမယ်သေလွန်ပြီးတဲ့နောက်အဖို့နိုင်လဲမကောင်းတဲ့နေရာကိုရောက်ရလိမ့်မယ်ဒါကြောင့်ဘဝရဲ့အနှစ်သာရဖြစ်တဲ့ကုသိုလ်ကောင်းမှုတွေကိုရအောင်ကြိုးစားပါနားလဲတယ်နော်အေးအဲ့ဒီလိုကုသိုလ်ကောင်းမှုတွေကိုပြုလုပ်နေမယ်ဆိုရင်တော့ဟုတ်လားအနှစ်သာရရှိတဲ့တရားတွေကိုဟုတ်လားအနှစ်သာရရှိတယ်လို့ကိုယ်ကောင်းထဲမှာသိလာပြီသိလာတဲ့အတွက်ကြောင့်ကြိုးစားလာတယ်ပေါ့နော်ဟောကြိုးစားလာပြီဆိုရင်ကုသိုလ်ကောင်းမှုတရားတွေကိုပြုလိုက်ပြီဆိုရင်တော့ကုသိုလ်ကတော့ကုသိုလ်ရဲ့အာနိသင်စွမ်းအားတွေကိုပေးစွမ်းမှာပဲအဲ့တော့ကုသိုလ်မှာဥစဉ်တို့ပေးစွမ်းဘဝနှစ်မျိုးရှိတယ်နော်ဝိသေသလက္ခဏာရဲ့ပါမင်ညာလက္ခဏာရဲ့ဆိုပြီးတော့ကုသိုလ်တွေဟာအဲ့ဒီလိုမျိုးဥစဉ်တို့ပေးစွမ်းနိုင်တဲ့စွမ်းရည်တတ်တွေရှိတယ်အဲ့တော့ဒီကနေ့ဆိုလို့ရှိရင်ဥစဉ်တို့ကုသိုလ်ကောင်းမှုတွေစုံနေပေါ့ရည်စဉ်ကြီးကိုလည်းဆောက်လုပ်ပြီးတော့လှူဒန်းကြတယ်နောက်တကဆုံးကုသိုလ်တွေလည်းလှူဒန်းကြတယ်အဲလာဓမ္မဒါနအဖြစ်နဲ့တရားစာအုပ်တွေကိုလည်းလှူဒန်းကြတယ်အဲ့တော့ဝိသေသလက္ခဏာဆိုတာဘာကိုပြောတာလဲအဲ့တော့ယနေ့လှူဒန်းလိုက်တဲ့ကုသိုလ်တွေဒီအကြောင်းတရားတွေစုံတာပေါ့နော်အဲ့တော့အကြောင်းတရားတွေစုံတဲ့အတွက်ကြောင့်ဝိသေသလက္ခဏာဆိုတာသူတို့မှာထူးခြားချက်လေးတွေရှိတယ်ဆိုကြပါစို့ဆွမ်းလူလိုက်တဲ့ကုသိုလ်ဒီဆွမ်းကျိုး၅ပါးကိုပေးမှာပဲဟုတ်လားအသက်ရှင်ခြင်းအစဉ်လာခြင်းခွန်အားကြီးခြင်းချမ်းသာခြင်းဉာဏ်ပညာကြီးခြင်းဆိုတဲ့ဆွမ်းရည်တက်တီကိုပေးဆွမ်းလိုက်ပဲအဲ့တော့ရေစင်းလှူတယ်ဆိုတော့ရေဆိုတာဒီတိုင်းလှူလို့မရဘူးလေဟုတ်လားအဆောက်အဦပါလှူရတယ်နော်ဒါကြောင့်ရေစင်းလှူတဲ့ပုဂ္ဂိုလ်ကဟုတ်လားအဆောက်အဦလည်းလှူပြီးသားဖြစ်တယ်ရေကိုလည်းလှူပြီးသားဖြစ်တယ်ဆိုတော့ကုသိုလ်နှစ်မျိုးပို့ရတာပေါ့အဲအဆောက်အဦလှူလိုက်တဲ့ဆိုရင်အဆောက်အဦလှူတဲ့ကုသိုလ်ကောင်းမှုကိုလည်းမိမိတို့မှာရလိုက်တဲ့ဟောသူ့ရဲ့ဝိသေသလက္ခဏာကတော့ပြောလို့တော့မကုန်ဘူးเนาะအဲ့တော့ရေလှူလိုက်ပြီဆိုတော့လေရေလှူတဲ့ကုသိုလ်ကောင်းမှုကရေကျိုးဆယ်ပါးဆိုတာဗုဒ္ဓဘာသာတွေသိနေကြတာပဲမလားအေးအဲ့ဒါဝိသေသလက္ခဏာလို့ခေါ်တယ်ဦးဇင်းတို့လေးလာရတဲ့ထေရီထေရာဟလာအပါရန်တွေမှာဆိုလို့ရှိရင်အဲ့ဒီလိုကုသိုလ်ကောင်းမှုတွေရဲ့ဝိသေသလက္ခဏာဝိသေသလက္ခဏာတွေကိုထုတ်လို့ထုတ်လို့ပြီးတော့မှပြထားတယ်အဲ့တော့တာမညာလက္ခဏာကတော့ဘာလဲတမညာလက္ခဏာကတော့ကုသိုလ်ကောင်းမှုကိုဘာကြောင့်ပြုလုပ်တာလဲကုသိုလ်ကောင်းမှုဒီချမ်းသာကိုပေးစွမ်းလို့နောက်တနည်းပြောမယ်ဆိုရင်တမညာလက္ခဏာဟာဒီနေ့ကုသိုလ်ကောင်းမှုပြုတယ်ဆိုတာတဲ့ဟလာစတ္တဘာသောမိပေးလောင်နေတဲ့ခန္ဓာအိမ်ကြီးမရှိဘူးလားအဲ့ဒီစတ္တဘာတွေလောင်ကျွမ်းနေတဲ့ခန္ဓာအိမ်ကြီးတဲကနေပြီးတော့မှမီးလို့ရဖြစ်တဲ့ကုသိုလ်ကောင်းမှုနိဗ္ဗာန်ကိုကျေးဇူးပြုတဲ့တရားတွေကိုဆွဲထုတ်တာပါပဲအဲ့တော့ကုသိုလ်ကောင်းမှုရဲ့တာမညာလက္ခဏာကတော့အကျိုးပေးကတော့နိဗ္ဗာန်တစ်ခုတည်းပဲရှိတယ်။ဒါကြောင့်နိဗ္ဗာန်ကိုဦးဇင်းတို့ကရည်မှန်းပြီးတော့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြရတယ်။နားလည်တယ်နော်။အဲ့တော့ဝိသေသလက္ခဏာကဆုတောင်းเสียလိုပါမလား။အေးလောကလူသားတွေမျက်စိလဲနေကြတာဒါပဲနော်။အဲ့တော့လောကလူသားတွေကဝိသေသလက္ခဏာကိုသွားပြီးတော့ဆုတောင်းနေကြတယ်။လူစည်းစိမ်နဲ့စည်းစိမ်အကျဉ်းချင်းဖန်ဖန်ခံစားရပါလို့အဲ့ဒါဝိသေသလက္ခဏာပဲ။ဒါနကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်လိုက်ပြီဆိုရင်ဆုတောင်းသည်ဖြစ်စေမဆုတောင်းသည်ဖြစ်စေသူဟာလူဘဝကိုပေးမှာပဲ။နတ်ဘဝကိုပေးမှာပဲ။နားလည်တယ်နော်။အဲ့တော့ယနေ့လှူဒန်းလိုက်တဲ့ဆွမ်းလှူတဲ့လာကုသိုလ်ကောင်းမှုတွေရေစင်လှူတဲ့ကုသိုလ်ကောင်းမှုတွေလာတရားဆောင်ကိုလှူတဲ့ကုသိုလ်ကောင်းမှုတွေဟာဘာမှဆုမတောင်းခဲ့ဘူးဆိုလို့ရှိရင်လူစည်းစိမ်နဲ့စည်းစိမ်ကိုပေးမှာပဲနော်။အဲ့ဒါဝိသေသလက္ခဏာကဆုတောင်းနေစရာမလိုဘူး။ကုသိုလ်ရဲ့ဓမ္မနိယာမပဲလို့နားလည်ထားအဲ့တော့ကိုနားလည်ထားရမှာကတာမညာလက္ခဏာဟောတာမညာလက္ခဏာကြတော့ကိုယ်စိတ်ထဲမှာနားလည်ဖို့လိုအပ်လာပြီလေအဲ့တော့ကုသိုလ်ကောင်းမှုပြုလုပ်တယ်ဆိုတာဘာကြောင့်ကုသိုလ်ကောင်းမှုပြုလုပ်တာလဲလူစည်းစိမ်နဲ့စည်းစိမ်ကိုလိုချင်လို့လားအဲ့တော့လူစည်းစိမ်နဲ့စည်းစိမ်ကိုတောင်းတပြီးတော့ကုသိုလ်ပြုလိုက်မယ်ဆိုရင်ကိုပြုတဲ့ကုသိုလ်ကောင်းမှုဟာပါရမီနဲ့မရှင်တော့ဘူးပါရမီနဲ့မရှင်တဲ့အတွက်ကြောင့်မလို့ဝတ်ထဲလေတဲ့ကုသိုလ်ဖြစ်သွားပြီဝတ္တနေတိတဒါနလို့ခေါ်တယ်နော်အဲ့တော့ဝတ္တနေတိတဒါနတွေအကျိန်မကဟလာအကျိန်ဟလာအသင်ချေဘလောက်ပဲပြုပြုနိဗ္ဗာန်ကိုမရောက်နိုင်ဘူးတဲ့ကိုကဝတ်ကိုဆုတောင်းပြုมาတော့ဒီကုသိုလ်ကဝတ်ဖယ်အကျိုးပေးมาပေါ့နားလည်တယ်နော်အဲ့တော့ဝတ်ဖယ်အကျိုးပေးပြီးတော့မှဝတ်ထဲမှာပဲအကျိုးပေးပြီးတော့မှကုန်ဆုံးသွားလိမ့်မယ်နိဗ္ဗာန်ကိုရည်မှန်းပြီးတော့ဆုတောင်းမှသာလျှင်ဒီကုသိုလ်ကနိဗ္ဗာန်ရဲ့ဟလာအကြောင်းထောက်ပံ့ဖြစ်มาပေါ့အဲ့တော့နိဗ္ဗာန်ကိုဆုတောင်းတဲ့အခါမှာလေမိယိုးဖလာဆုတောင်းရုံနဲ့မရသေးဘူး။အဲ့တော့နိဗ္ဗာန်ရဲ့စန့်ကျင်ဘက်ဒီဒုက္ခတရားပဲ။အဲ့ဒီဒုက္ခဒီဘယ်မှာရှိတယ်လဲခန္ဓာမှာရှိတယ်။
ဒါကြောင့်နိဗ္ဗာန်ကိုဆုတောင်းတဲ့ပုဂ္ဂိုလ်ဟာခန္ဓာအကြောင်းသိရတယ်။ဒါကြောင့်ဦးဇင်းတို့ပြောခဲ့ပါတယ်ဒုက္ခကိုနားမလည်သေးရင်နိဗ္ဗာန်ကိုနားမလည်သေးဘူး။ဒီစကားမှတ်ထားနော်။ဒုက္ခကိုနားမလည်သေးရင်နိဗ္ဗာန်ကိုနားမလည်သေးဘူး။ဒုက္ခကိုနားလည်အောင်ကြိုးစားပါ။အဲ့တော့ကုသိုလ်ကောင်းမှုပြုလုပ်တယ်ဆိုတာဘယ်အကျိုးငါလဲ။အဲ့ဒီဒုက္ခကိုနားလည်အောင်ကြိုးစားနေတာပဲ။အဲ့တော့ကုသိုလ်ပြုတယ်ဆိုတာဘယ်အကျိုးငါလဲ။ဒုက္ခကိုနားလည်နေအောင်ကြိုးစားနေတာ။အဲ့တော့ဒုက္ခကိုနားလည်အောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေမှာဘဝရဲ့လားအနစ်သာရဖြစ်တဲ့ကုသိုလ်ကောင်းမှုကိုမြင်လို့မှာပေါ့။အိုးသို့မဟုတ်ဆိုလို့ရှိရင်တချို့ရှိကြတယ်လေ။အဲဦးစင်းကမေးကြည့်တယ်ဘာကြောင့်ကုသိုလ်ကောင်းမှုပြုတာလဲဆိုတော့ရှင်ဘုရားဆင်းရဲမှာကြောက်လို့ပါ။ကဲ။နောက်ဘဝဆင်းရဲမှာကြောက်လို့ကုသိုလ်ကောင်းမှုပြုတာလေ။အဲ့တော့လူတိုင်းဟာကိုယ့်ရည်ရွယ်ချက်နဲ့ကိုရှိတာပဲမလား။မှန်ပါဗျာ။ကိုယ်ဉာဏ်ရှိသလောက်ကုသိုလ်ကောင်းမှုတွေပြုလုပ်ကြတယ်။အဲ့တော့မြတ်စွာဘုရားကဝိသေသလက္ခဏာဆူတောင်းစရာမလိုဘူးတဲ့ဝိသေသလက္ခဏာကစွန့်လွတ်လိုက်ရင်စွန့်အကျိုးကပေးကိုပေးမှာပဲเนาะအဲ့ဒါကြီးကိုဦးဇင်းတို့ကသွားပြီးတော့ဆူတောင်းနေစရာမလိုဘူးအဲ့တော့နားလည်ထားမှာကတာမညာလက္ခဏာအဲ့တော့ကုသိုလ်ပြုတိုင်းပြုတိုင်းဘယ်ကုသိုလ်ကိုပဲပြုပြုသူ့ရဲ့ပန်းနိုင်သည့်နိဗ္ဗာန်ပဲရှိတယ်နားလည်တယ်เนาะဒါကြောင့်မလို့မြတ်စွာဘုရားရဲ့သာသနာတော်ရဲ့အနှစ်သာရဟာနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာဘာလဲမေးရင်ဝိမု ക്തി ရတလွတ်မြောက်ခြင်းလို့ခေါ်တယ်ပါတယ်လေလွတ်မြောက်ခြင်းအဲ့တော့ဦးဇင်းတို့တို့ရေယောဂီတော်ဆင်တို့ရဲ့စိတ်တွေဟာလွတ်မြောက်ခြင်းမရှိသေးဘူးနော်အဲ့တော့ပုထုဇဉ်ပြေကတာမလွတ်မြောက်သေးဘူးဆိုရင်ကိုယ်စိတ်ဟာလွတ်မြောက်ပြီလားမလွတ်မြောက်သေးဘူးဘာတွေကခြိနှောင်ထားတာလဲကိလေသာတရားတွေကခြိနှောင်ထားတယ်တန်ရောစဉ်တရားတွေကခြိနှောင်ထားတယ်အာသောတရားတွေကခြိနှောင်ထားတယ်ဒါကြောင့်လွတ်မြောက်တဲ့စိတ်မဖြစ်သေးဘူးအဲ့တော့လွတ်မြောက်တဲ့စိတ်ဘာကြောင့်လှမဖြစ်သေးတာလဲဆိုတော့ကိုယ်စိတ်မှာစင်ကြယ်မှုမဖြစ်သေးလို့ဒါကြောင့်ဝိသုတ်တိရှိမှဝိမု ക്ത ဆိုတာဖြစ်နိုင်တာเนาะအဲ့တော့ဝိမု ക്തി ဆိုတာကလွတ်မြောက်ခြင်းအဲ့ဒီလွတ်မြောက်ခြင်းဆိုတာဝိသုတ်တိရှိဖို့လိုအပ်တယ်ဝိသုတ်တိဆိုတာကိုယ့်ရဲ့စိတ်ကလေးပါဖြစ်သွားတာစင်ကြယ်သွားတာလွတ်မြောက်သွားတာစင်ကြယ်သွားတာပေါ့စင်ကြယ်သွားတယ်ဆိုတာဘယ်ဟာတွေကစင်ကြယ်သွားတာလဲကိလေသာတရားတွေနဲ့ရောရှက်မှုမရှိတာကိုစင်ကြယ်တယ်လို့ခေါ်တယ်เนาะအဲ့တော့ကိလေသာတရားတွေနဲ့ရောရှက်မှုမရှိဘဲနဲ့ကိုယ့်ရဲ့စိတ်ကလေးဟာစင်ကြယ်သွားပြီဆိုရင်ဆူတောင်းစရာမလိုဘူးအလိုလိုဝိမု ക്തി လို့ခေါ်တဲ့နိဗ္ဗာန်ကရောက်မလာဘူးလားရောက်ပါဘူးဒါကြောင့်မြတ်စွာဘုရားကနိဗ္ဗာန်ကိုလိုချင်ကိုယ့်ရဲ့စိတ်ကိုဖြူစင်အောင်ကြိုးစားပါအဲ့တော့စိတ်ကိုဖြူစင်ဖို့ရာအတွက်ဟလာအခြားနည်းလမ်းမရှိဘူးစိတ်ကိုဖြူစင်ဖို့ရာအတွက်ကုသိုလ်ကောင်းမှုပဲပြုလုပ်ရမှာအဲ့ဒီကုသိုလ်ကောင်းမှုတွေဘာတွေရှိသလဲဒါနာကုသိုလ်ရှိတယ်သီလကုသိုလ်ရှိတယ်ဟလာသမထဘာဝနာကုသိုလ်ရှိတယ်ဝိပဿနာကုသိုလ်ရှိတယ်အဲ့ဒီကုသိုလ်၄မျိုးသလုံးဒီကိုယ့်ရဲ့စိတ်ကိုဖြူစင်နေတဲ့အကြောင်းတရားတွေကြီးတယ်ပဲနားလည်တယ်နော်မှန်ပါဗျာဒါကြောင့်မြတ်စွာဘုရားကကုသိုလ်ကောင်းမှုမှန်သမျှကိုပုံညာဘိတ်ခွေမာပါရိတ်တာဘယ်ကုသိုလ်ပဲဖြစ်ဖြစ်မကြောက်နဲ့ပြုလုပ်ပါဟောအဲတချို့ပုဂ္ဂိုလ်တွေကပြောတဲ့ကြလုံးလုံးလေအိုးနိဗ္ဗာန်သွားတာဒါနမလိုပါဘူးလို့နော်ဘယ်နဲ့မလိုရမှာလဲဒါနလည်းလိုအပ်တာပဲလေဟုတ်တယ်မလားအဲ့တော့ဒါနပြုတဲ့ပုဂ္ဂိုလ်နဲ့ဒါနလှမပြုတဲ့ပုဂ္ဂိုလ်နဲ့ဘဝတန်တရာခီးသွားရင်အများကြီးကွဲကြတယ်နော်အများကြီးလှကွဲပြားချမ်းသာမှုရှိတယ်။ဒါကြောင့်ကုသိုလ်ကောင်းမှုကိုမြတ်စွာဘုရားကဘယ်ကုသိုလ်ပဲဖြစ်ဖြစ်ပြုစေခြင်းနဲ့အဲ့တော့ပြုတဲ့အခါမှာကိုယ်ကဉာဏ်နဲ့ရှင်ပြီးတော့ပြုတတ်ဖို့ပဲလိုတယ်။အဲ့တော့ယနေ့ဦးဇင်းတို့အကြီးကျယ်လှူတယ်ဆိုတာဒါဒါနကုသိုလ်ပဲလေ။အဲ့ဒီဒါနကုသိုလ်ကိုဘာဝနာရဲ့ဝိပဿနာပညာရဲ့ဒီနှစ်ခုချန်ရံပြီးတော့လုပ်တတ်ရတယ်။နားလည်တယ်နော်။ပြုလုပ်လိုက်တဲ့ကုသိုလ်ကောင်းမှုဒီဒါနကုသိုလ်ပဲဖြစ်ဖြစ်သီလကုသိုလ်ပဲဖြစ်ဖြစ်ဘာဝနာကုသိုလ်ပဲဖြစ်ဖြစ်တဲ့ကိုယ့်ရဲ့စိတ်ကလေးကိုတည်ငြိမ်ဟန်တည်ငြိမ်ချောင်းထားပြီးတော့မှဟလာတမထဘာဝနာရဲ့ဝိပဿနာပညာရဲ့အဲဟလာတမထနဲ့ပညာတွဲဆက်ပြီးတော့မှကုသိုလ်လုပ်လိုက်မယ်ဆိုရင်အဲ့ဒီကုသိုလ်မှန်သမျှတို့ဒီနိဗ္ဗာန်ကိုကျေးဇူးပြုမှာပဲကျေးဇူးပြုတယ်ဆိုတာဓာတ်ရိုက်ကိုကျေးဇူးပြုတော့မှာနော်ဘာကြောင့်လဲဆိုတော့ပညာပါသွားလို့ပါပါသွားလို့ပညာပါဘေးဒါကြောင့်ဦးစင်းတို့တွေဟာကိုယ့်ဘဝရဲ့အနှစ်သာရဟာဘာဝနာရဲ့ပညာရဲ့ဒီနှစ်ခုနဲ့ပဲလေအေးအဲ့ဒါကိုခြုံပြီးတော့ပြောလိုက်တော့ကုသိုလ်ကောင်းမှုပဲမလားအဲ့တော့ကုသိုလ်မရှိသေးဘူးဆိုရင်ကိုယ့်ဘဝမချမ်းသာသေးဘူးလို့မှန်းနားလည်တယ်နော်အဲ့တော့ကုသိုလ်ကောင်းမှုတရားတွေကိုအမျက်မပြည့်စီးပူးနေရမယ်စူးစမ်းနေရမယ်လုံလာတွေပြုနေရမယ်အဲ့ဒီကုသိုလ်ကောင်းမှုတွေကိုထက်ဆင့်ပြားလိုက်တဲ့အခါကျတော့ဝိပဿနာကုသိုလ်ကတော့မဖြစ်မနေလုံးဝမှာပေါ့ဒါဒိုင်းရဲ့ကြီးကိုပဲနိဗ္ဗာန်ကိုရောက်စေတဲ့လမ်းကြောင်းပဲလေမဟာတိပ္ပဏနာသုံးမှာဧကံယံတော့အယံပိတ်ကိုမကောလို့မြတ်စွာဘုရားဟောကြားထားတဲ့အတွေ့အကြုံမလို့ဒ
ဒါနပြုတော့လဲဝိပဿနာဉာဏ်နဲ့ရှင်းဆက်ပြီးတော့ပြုကိုကျင်တရားတွေစောင့်တည်တော့လဲဝိပဿနာဉာဏ်နဲ့ရှင်းဆက်ပြီးတော့စောင့်တည်ဒါတမထဘာဝနာကုသိုလ်တွေပွားများအားထုတ်တော့လဲကာယကတာတတိလို့ခေါ်တဲ့ဝိပဿနာဉာဏ်နဲ့ရှင်းဆက်ပြီးတော့မှကုသိုလ်ကောင်းမှုတွေပြုလုပ်မယ်ဆိုရင်အဲ့ဒီကုသိုလ်ကောင်းမှုတွေပေါ်မှာဉာဏ်ရှိနေတဲ့အတွက်ကြောင့်မလို့နိဗ္ဗာန်ကိုကျေးဇူးပြုသွားမှာပဲနားလည်တယ်နော်အေးဒါကြောင့်ဥစဉ်တို့ဟာကိုယ့်ဘဝရဲ့ဟလားအနှစ်သာရဟာကုသိုလ်ကောင်းမှုပဲဒါကိုလူတွေနားလည်ဖို့လိုအပ်တာပေါ့နော်ဒါပေမဲ့လောကလူတိုင်းတိုင်းနားလည်သလားဆိုတော့နားမလည်ဘူးဥစဉ်တို့ဆိုကြပါစို့စာပေကျမ်းဂန်မှာရှင်းပြထားတယ်တဲ့ဟိုသူကဟလားဥပမာလေးပေးထားတယ်ပေါ့ချမ်းသာတဲ့ပုဂ္ဂိုလ်ကဟလားတယောက်ဆင်းရဲတဲ့ပုဂ္ဂိုလ်ကတယောက်အဲ့တော့နေရာဒေသမတူဘူးပေါ့နော်အဲ့တော့ချမ်းသာတဲ့ပုဂ္ဂိုလ်ကတော့ကြီးကြီးကျယ်ချမ်းသာပြီးတော့မှလုပ်ငန်းတွေအများကြီးပိုင်ဆိုင်တယ်။နေ့စဉ်နေ့စဉ်မအားနိုင်အောင်ကိုသူ့မှာလုပ်ငန်းတွေပါလုပ်နေရတယ်လေ။လုပ်နေရတယ်။စီးပွားရှာရတယ်ပေါ့ခင်လူပြောရင်တော့။အဲကြီးကြီးတက်လဲချမ်းသာတယ်ဟဲ့လား။ချမ်းသာဆုံးပုဂ္ဂိုလ်ကြီးပဲဆိုပါစို့။တယောက်သောပုဂ္ဂိုလ်ကတော့ဆင်းရဲတယ်တဲ့။ဒါပေမဲ့သူကတော့ဘုန်းကြီးကျောင်းမှာနေရရှာတယ်။အဲ့တော့နေ့စဉ်နေ့စဉ်ဘုန်းကြီးရဲ့ဝေယဝဆာတွေကိုလုပ်တယ်။နေ့စဉ်နေ့စဉ်ဘုန်းကြီးခိုင်းတာတွေကိုလုပ်တယ်။ကုသိုလ်ရာကျောင်းတွေလုပ်တယ်။အဲ့တော့ဒီဘဝနှစ်ခုကိုပြန်စဉ်းစားကြည့်လိုက်အဲ့တော့ဒီဘဝနှစ်ခုကိုစဉ်းစားကြည့်မယ်ဆိုရင်လောကလူသားတွေအဲ့ဒီဘဝနှစ်ခုကိုရွေးခိုင်းမယ်ဆိုရင်ဘယ်ဘဝကိုရွေးမလဲချမ်းသာတဲ့ပုဂ္ဂိုလ်ဘဝပဲရွေးမှာနော်ဘုန်းကြီးကျောင်းသားဘဝရွေးပါမလားမရွေးဘူးဒါကြောင့်မြတ်စွာဘုရားကဘာပြောတယ်လဲကိုလုံးနေတဲ့လုပ်ငန်းပေါ်မှာပဲစစ်စစ်ပါအဲ့တော့ကိုလုံးနေတဲ့လုပ်ငန်းဒီလောကအမြင်အားဖြင့်နှိမ့်ချကောင်းနှိမ့်ချလေလေဘုန်းကြီးကျောင်းသားဘဝဆိုတာတချို့ကဟာလာကပ်ပြရဆိုအထင်သေးတတ်တယ်လေအထင်သေးသေးဆက်ဆန္ဒရင်းကြုံပူးတယ်ဟုတ်ကဲ့လားအဲ့တော့ဦးဇင်းတို့ဆွန်ကွက်ကွန်ကတ်တွေသွားရင်ဟာကပ်ပြရပဲကျွေးနေစရာမလိုပါဘူးလို့နားလည်အောင်ပြန်ပြောရတယ်နော်အေးဒါကြောင့်မလို့ကိုလုံးနေတဲ့လုပ်ငန်းတစ်ခုဟာတဲ့လောကအမြင်အားဖြင့်နှိမ့်ချနေကောင်းနှိမ့်ချလိမ့်မယ်တဲ့ဒါပေမဲ့သူတို့ဘဝရဲ့နှစ်ခုကိုစဉ်းစားကြည့်ဟိုကြီးကြီးတက်ချမ်းသာနေတဲ့ပုဂ္ဂိုလ်ဟာဉာဏ်ပညာရှိရင်တော့တော်သေးတာပေါ့ဒါပေမဲ့များသောအားဖြင့်စီဝါရေးလုံနေရတဲ့အတွက်ကြောင့်မလို့သူဒီလောကီရေးရာတွေနဲ့ပဲသွားနေမှာပဲအဲ့တော့လောကုတ္တရာရေးရာပညာမရှိဘူးဆိုရင်သူ့ဘဝဟာနေ့စဉ်နေ့စဉ်ကုသိုလ်ရစရာမမြင်ဘူးနော်အဲ့တော့ကုသိုလ်ရစရာမမြင်ဘူးပို့ပြီးတော့ချမ်းသာခြင်းတဲ့ပုဂ္ဂိုလ်ဟာပို့ပြီးတော့ချမ်းသာခြင်းသာပဲလေဘာကြောင့်လဲဆိုတော့လောဘတဏှာကရလေလို့လေဥဒစေပဲဘယ်တော့မှသူဒီကုံဆုံးသွားတယ်လို့မရှိဘူးအိုးဖောက်ရေလောင်းတယ်လို့ပဲနော်เอกุตตนะมาရှိနေတဲ့လိုချင်တဲ့ဟလားတဏှာလောဘဟာပြည့်စုံတယ်လို့တင်းတိမ်သွားတယ်လို့ရှိပါမလားရှိပါဘူးကာရဆင်းရှိတဲ့ဘဝလဲကာနဆင်းရှိအောင်ဆက်ပြီးတော့ကြိုးစားကြင်တာပဲအချမ်းသာဆုံးပုဂ္ဂိုလ်တွေယနေ့တိုင်အောင်ဦးစင်းတို့စီဝါရေးလုံနေကြစပဲမလားသူတို့ဘဝကိုသူတို့ရရှိထားတဲ့တန်ဖိုးလေးကိုနားမလည်ကြသေးဘူးအဲ့တော့ဒီဘဝနှစ်ခုကိုစဉ်းစားကြည့်လိုက်မယ်ဆိုရင်လောကအမြင်အားဖြင့်တော့ဘုံကြောင်သားဘဝကဆင်းရဲတယ်မလားဒါပေမဲ့ကုသိုလ်ရနေတာကအဲဘသူကပူရနေတယ်လေအဲဘုန်းကြီးကျောင်းသားဘဝကပူကုသိုလ်ရနေတယ်ဒီနေရာမှာစိတ်ထားတက်ဖို့တော့လိုတာပေါ့နော်အဲ့တော့ဆိုလို့မြတ်စွာဘုရားဆိုလိုတာကဘယ်လို့ကိုပဲလှုပ်လို့ယောနီသောမန္တိကာရနှလုံးသွင်းမှန်မှန်နဲ့ကုသိုလ်အကုသိုလ်ခွဲခြားပြီးတော့နားလည်သဘောပေါက်ဖို့ပဲလိုတယ်အဲ့ဒါကိုဘုရားအဘေါ်ကျမဟာဦးဇင်းတို့တောင်မြို့မဟာကဏ္ဍကိုဆရာတော်ကြီးကဘယ်လိုပြောတယ်လဲသူဒီလေဘာကြောင့်ဘုန်းကြီးဘဝကိုရွေးချယ်တာလဲတဲ့သူအကြောင်းလေးကိုသူပြန်ရှင်းပြတဲ့အခါကျတော့ဘုန်းကြီးဘဝဒီကုသိုလ်ကောင်းမှုတွေများများရလို့တဲ့အဲ့တော့သူကဘုန်းကြီးဘဝပဲဖြစ်ပါစေလူဘဝပဲဖြစ်ပါစေသူနေခြင်းတဲ့ဘဝကိုပြောပါဆိုရင်ကုသိုလ်တွေများများရတဲ့ဘဝနေခြင်းတာလေကြည်နော်အဲ့တော့ဒုဒ္ခဓမ္မတွေလည်းဒီတိုင်းဆုံးဖြတ်ပေါ့အဲ့တော့ကိုယ်ဘဝကိုယ်အနေထားလေးတစ်ခုဟာကုသိုလ်တွေများများရတဲ့ဘဝမှာကိုယ်နေဖို့ကောင်းတယ်ဒါမှသာလျှင်ဘဝရဲ့အနှစ်သာရကိုနားလည်သဘောပေါက်ပါလေ။အဲ့တော့ဒီဘဝမှာဥစဉ်တို့ကကုသိုလ်ကောင်းမှုတွေများများဖြည့်ဆည်းမှသာလျှင်ဒုက္ခခံစဉ်ကင်းကျင်ဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်တာ။အဲ့တော့လောကအမြင်အပြင်ချမ်းသာတဲ့ပုဂ္ဂိုလ်ကြီးကိုပဲလောကလူသားတွေကအဲ့လားဘာလို့ကြတယ်လဲ။အားကြကြတာပဲမလား။သူလိုဘဝလေးဖြစ်ကျင်လိုက်တာချမ်းသာကျင်လိုက်တာဉာဏ်ရှိရင်တော့ကောင်းပါတယ်နော်။အေးချမ်းသာပြီးတက္ကလဉာဏ်ရှိတယ်လူတယ်တန်းတဲ့ဝိပဿနာတရားတွေအားထုတ်တယ်လုတ်တက်တယ်၊ကင်တက်တယ်ဆိုရင်တော့ပြောစရာမလိုဘူးပေါ့ဒါပေမဲ့စဉ်းစားကြည့်လိုက်မယ်ဆိုရင်ဒီဘဝနှစ်ခုမှာဘုန်းကြီးကျောင်းသားဘဝဟာနှိမ့်ချနေတယ်ဆိုပေမဲ့သူကပို့ပြီးတော့ကုသိုလ်ကောင်းမှုရနေတယ်နားလည်တယ်နော်အဲ့တော့လားနှလုံးသွင်းမှန်မှန်နဲ့လုတ်တက်မယ်ဆိုရင်ကိုယ့်ဘဝအတွက်ကုသိုလ်ကောင်းမှုတွေမရနိုင်ဘူးလားဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမ
ဘယ်လိုအနေအထားမျိုးပဲဖြစ်ဖြစ်တဲ့ဘယ်လိုအလိုမျိုးပဲလောက်ကံဒီဖြစ်ဖြစ်ဖြူစင်တဲ့အလုပ်တော့ဖြစ်ရမှာပေါ့နော်ဒုစရိုက်တရားတွေကကင်းရမယ်ဟလာတမအားဇေဝလို့ဖြစ်ရမယ်ကိုလုံနေတဲ့လုပ်ငန်းနဲ့ဆက်ဆက်ပြီးတော့မှနေ့စဉ်နေ့စဉ်အကုသိုလ်ကင်းအောင်လုပ်ပါအဲ့တော့အကုသိုလ်ကင်းအောင်လုပ်ဖို့ဆိုတော့ဟလာတတိနဲ့ပညာနဲ့ပါဖို့ပါရမယ်နော်အကုသိုလ်ကိုဖယ်ရှားဖို့ဆိုရင်ဘာပါရမလဲတတိနဲ့ပညာနဲ့ပါရမယ်ခေါင်းဆောင်ပြောလိုက်တော့ပညာပေါ့ပညာပါရင်ဘာပါပြီးသားလဲတတိပါပြီးသားပဲဟလာတတိရှိလို့ပညာရှိတာဟလာတတိမရှိရင်ပညာမရှိဘူးဒါကိုနားလည်တာနော်အဲ့တော့ကိုယ်တည်းတန်းနဲ့မှအဲ့တော့ပညာလေးနဲ့ဘယ်ဟာကိုပဲဖြစ်ဖြစ်ရှင်ဆက်ပြီးတော့အားထုတ်ပါအဲ့တော့အားထုတ်လိုက်ပြီဆိုရင်ဘယ်အလုပ်လုပ်လို့ဘယ်ညာလုပ်လို့လို့ပြောနေစရာမလိုတော့ဘူးကုသိုလ်ဖြစ်အောင်လုပ်နားလည်တယ်နော်အေးကုသိုလ်ဖြစ်အောင်လုပ်ဆိုတော့တိတန့်ဝိတေသအားဖြင့်လဲကြိုးစားရအောင်မယ်လောကီနဲ့လောကုတ်ကိုရောရှက်ပြီးတော့အားထုတ်နေတာနဲ့တိတံဝိတေသအားဖြင့်လေတရားဓမ္မတွေကိုအချိန်ပေးပြီးတော့အားထုတ်သင့်တယ်เนาะအဲ့တော့ကိုလိုချင်တဲ့ဘန်းနိုင်ကိုရောက်ဖို့ဆိုရင်ဝါရင်သုံးလှတရားအားထုတ်တာတို့ဟလာနှစ်ပေါက်အားထုတ်တာတို့ဒါတွေလုံးသင့်တယ်เนาะဘာဖြစ်လို့လဲဆိုတော့လောကီနဲ့ရှင်တွဲနေပြီဆိုရင်မေးကြည့်လိုက်တယ်အိမ်ရောက်သွားရင်တရားအားထုတ်ပြည့်ရလားဆိုတော့နဲပါတယ်ဖရာနဲပါတယ်ဖရာဖြေတာပဲဟုတ်ကဲ့လားများပါတယ်ဖရာလို့ဖြေတဲ့ပုဂ္ဂိုလ်ကသိမရှိသလောက်ပဲเนาะဘာကြောင့်လဲဆိုတော့စဉ်းစားကြည့်ပေါ့ကို့အိမ်ရောက်သွားပြီဆိုရင်ကို့အိမ်လို့ကို့စိတ်ကသတ်မှတ်ထားတယ်လေဟလာမသတ်မှတ်လို့လည်းမရဘူးကို့အိမ်ဖြစ်နေတာကိုပြင်းရလို့ကို့အိမ်ဖြစ်နေတော့ဟောပရမတ်ကလည်းလိုက်ပြီးတော့မဆွဲဘူးလားအဲငါဆွဲဆွဲပြီဟုတ်ကဲ့လားအဲ့တော့ငါဆွဲဆွဲတော့ကို့အိမ်ရောက်သွားတာနဲ့လုံးစရာတွေကကို့မှာတန်းစီတို့အဲ့တော့ရိတ်တာမှာကို့နဲ့ဘာမှမဆိုင်တယ်လို့နေလို့ရတယ်နော်ကို့တရားလေးကိုအားထုတ်ပြီးတော့ကို့လိုကလေးလုပ်နေရင်ကို့တောင်းဝင်ကြည်တာပဲမလားကိုရင်ကြတော့မရတော့ဘူးကိုကိုယ်တိုင်ပဲမလုပ်နေရတာလေဟိုထဲလဲပါရဒီထဲလဲပါရလုပ်နေရတာပဲလေအဲ့တော့လုပ်နေရတဲ့အဖြစ်တွေကြောင့်တော်မလို့လုပ်ငန်းကိစ္စတွေဆိုတာကြောင်းကြမှုတွေပဲမလားကြောင်းကြမှုဆိုတာကကိလေသာတရားပဲဟလာပလီဘောဓထောတယ်နော်ကြောင်းကြမှုဆိုတာဘာတရားလဲအေးပလီဘောဓလို့ခေါ်တဲ့ကိလေသာတရားပဲအဲ့တော့ကိလေသာတရားတွေနဲ့ရှင်းဆက်ပြီးတော့လုပ်တော့အဲတချို့အာစိန်ငကန်ရှိတဲ့ပုံကိုယ်တွေကြိုးတော့ကြိုးစားကြပါတယ်နော်ကိုယ်ဒီမှာလည်းလှုပ်တော့လှုပ်နေကြတာပဲဒါပေမဲ့ဖြစ်ဖြစ်မြောက်မြောက်တော့သိရှိလာတယ်မရှိသေးဘူးဒါကြောင့်လုပ်ငန်းတစ်ခုလုပ်တဲ့အခါမှာထိရောက်ဖို့လည်းမလိုအပ်ဘူးလားအေးဒါကြောင့်နှိရှိလာများကြောင်းကျဲမဲ့နေပြီးတော့မှကုသိုလ်ကောင်းမှုတွေကိုဝိပဿနာလုပ်ငန်းတွေကိုဟလာတရားရိပ်သာတွေတို့ကိုအစဉ်ပြေတဲ့နေရာတွေတို့တွားရောက်ပြီးတော့လည်းစူးစမ်းပြီးတော့လည်းနေသင့်တယ်နားလည်တယ်နော်အေးအဲ့ဒီလိုမျိုးဥစဉ်တို့ကုသိုလ်ကောင်းမှုတွေကိုအားထုတ်လိုက်မယ်ဆိုရင်တော့ကုသိုလ်ကောင်းမှုသည်တဲ့ချမ်းသာဒုက္ခကိုပေးမှာပဲเนาะအဲ့တော့ချမ်းသာဒုက္ခပေးမှာဖြစ်တဲ့ကြောင့်ကိုယ့်ဘဝရဲ့အနှစ်သာရသည်ကုသိုလ်ပဲလို့ကိုကိုယ်တိုင်ဆုံးဖြတ်ချက်ချထားရမယ်အဲ့ဒီဆုံးဖြတ်ချက်ချထားတာကိုပဲယုံကြည်မှုလို့ခေါ်ပါတယ်ယုံကြည်မှုကိုဘာလို့ခေါ်တယ်လဲတတ္တာတရားလို့ခေါ်တယ်ယုံကြည်မှုကိုဘာလို့ခေါ်တယ်လဲတတ္တာတရားအဲ့တော့ဘဝတစ်ခုကိုဖြတ်တန်းပြီဆိုရင်အဲ့ဒီယုံကြည်ချက်ရှိရမယ်ကုသိုလ်သည်သာလင်ငါဘဝကုသိုလ်သည်သာလင်ငါအရေးကုသိုလ်ငါနေတိုင်းနေတိုင်းဖြစ်အောင်ကြိုးစားမယ်လို့ဆိုတဲ့ကိုယ့်ရဲ့တဏ္ဍာမှာယုံကြည်ချက်မထားရဘူးလားမထားရဘူးအဲ့ဒီယုံကြည်ချက်ရှိမှန်သာလေဟလာဝရိယကြိုးစားအားထုတ်ပါเนาะအဲ့တော့ကုသိုလ်ကိုတန်ဖိုးထားတတ်တဲ့ယုံကြည်ချက်မရှိဘူးဆိုရင်နေခြင်းတို့နေမှာပဲအဲ့တော့နေခြင်းတို့နေလို့ရှိရင်အကုသိုလ်တွေဖြစ်မနေဘူးလားဖြစ်နေမှာပဲအဲငိုတဲ့ကိုယ်ကပုထုဇဉ်ရဲ့စိတ်ဒီကောင်းတာနဲ့မကောင်းတာဘယ်ဘက်မှာမှွေ့လျော်တယ်လဲမကောင်းတာပဲမှွေ့လျော်တယ်ပါပသမိတ် remedy မနောတဲ့မြတ်စွာဘုရားဟောထားတယ်နော်ပုထုဇဉ်တွေရဲ့စိတ်ဟာကိလေသာနဲ့မှွေ့လျော်တယ်ကိလေသာနဲ့မှွေ့လျော်တဲ့အတွက်ကြောင့်ဘလို့လူဘဝကသေပြီးတော့မှလူဘဝပြန်ရောက်တဲ့ပုဂ္ဂိုလ်ရှားတယ်တဲ့လူဘဝကသေပြီးတော့မှနတ်ဖြစ်တဲ့ပုဂ္ဂိုလ်ရှားတယ်တဲ့လူဘဝကသေပြီးတော့မှဗြဟ္မာဖြစ်တဲ့ပုဂ္ဂိုလ်ရှားတယ်လူဘဝကသေပြီးတော့မှအပေလေးပုံဆင်းတဲ့ပုဂ္ဂိုလ်တွေများတယ်တဲ့ဒါမြတ်စွာဘုရားနာခတိကတုံမှာဟောထားတာနော်အဲ့တော့နဂါတိကတုံးမှာမြတ်စွာဘုရားဟောထားတာကိုကိုမိုင်ဉာဏ်နဲ့စဉ်းစားကြည့်ပေါ့မြတ်စွာပြောတော့ဟုံးပုံစဉ်းစားကြည့်လိုက်စမ်းသူများကိုမစဉ်းစားနဲ့ကို့အတွက်ပဲစဉ်းစားကို့ဆွေပဲစဉ်းစားကြည့်လိုက်တော့အဲကို့ဖြည့်ဆန်းနေတဲ့နေ့စဉ်ဘဝမှာကုသိုလ်နဲ့အကုသိုလ်ကအကုသိုလ်ကများမနေဘူးလားများနေတာတွေ့ရလိမ့်မယ်နော်အေးဒါကြောင့်ကုသိုလ်ကောင်းမှုကိုအကုသိုလ်ဆိုတာအဲ့ဒါကိုပြောတာအဲ့တော့နေ့စဉ်ဦးစင်းတို့တွေဟာယတနာသုံးပါးကိုမေးနေရောနေမယ်တရားထိုင်တဲ့လုပ်ငန်းတွေကိုလင်ဟဲ့နေမယ်ဆိုရင်အကုသိုလ်တရားတွေကလာမှာပဲအကုသိုလ်တရားတွေကလာမှာဆိုတော့ဘယ်ကနေဝင်နေတာလဲမျိုးလုံးပေါက်ကနေဝင်နေတာလေနားပေါက်ကနေဝင်နေတယ်ဟလာနှာခေါင်းပေါက်ကနေဝင်နေတယ်လျှာပေါက်ကနေဝင်နေတယ်ကိုယ်ပေါက်ကနေဝင်နေတယ်
Oh, mana bawa ni wenin? Dua orang cakap aku, lah tadi binyan ni, tengah jam bersih bahu soye, aku duri kan, lah ni mawe, wenin mawe. Eri aku duri ko pesisah jam bersih bu, lah tadi binyan ni, wibatan apa amya atau jam pesisah ko suci jam bersih bahu soye. Nizen nizen ni lomba kau ni, aku duri hari wenin me, aku tu ojo dekkan ni, tamnya utama me. Oh, aku tu ojo dekkan ni, tamnya biro ma, beli baru di mimi do ya, amian ya, engkau ada buat pesen ni me sura. Tamnya suap yang horan, mana ni bu lah? Mana bi? Lupa orang ada lu, lupa apa yang ada. Aduh aku syahre, kalau macam itu lagu hotaran, no? Kajang lupa apa yang ada. Tambo mesti bu lah. Kalau tambo si de bawa mac, tambo si de bawa lagu, tambo si de lu nahl he biro mac. Oh, tambo si de bawa ye lah. Ane darah ha, kudo kamu bes ragu somai caca. Kalau somai caca bi ye balu hamale. Eri kudo kamu lagu, nize nize. Mimi dana mah, sih boleh aw, jua sa atau ya me, jua sa atau dia sudah bade ya le, hari ya dia si ya me, elo yang jemu dana dia agam ini soye, hari ya dia le agam lah ni, kau ya dana mah, lomla hari ya agam lah me soye, ha, tadi lu kore, ayu boman susah bu ale balu lah me, agam lah ni, kau ya dana mah, ha, tadi susah bu agam lah me soye, ha, temari segli ha, DJ lah re. Kalau tadi angkau yang segera mampir lalu, tinggi lalu, tinggi lalu, kalau segala tinggi lalu, tinggi lalu solusinya, pinjai dia lepas dorabe, nale deh no? Eri aje ngaji ha, dekunen deku abian leh Yesus biu mana bola? Kalau Yesus biu ni deh lojang kudo di ngaruh buaya angkau ya be lu tenne mereka yongji musi ya me, kalau yongji musi yang selle biu lo jua atau ya me. Jusan ada ulah visu yang alu-alu ayun ku bawa segera susai lalai me, ku lawan ni le lengan ku bawa laku doya ang susai lalai me, aku doya lah visu segera susai lah visu yang sedi tinjai lalai me, tinjai lah visu yang pinjaga lawan dia nene melawan dia kuaja biro tilai me, ku do nene aku do ku panca biro tilai me, nalai re no, ku do nene aku do panca biro tilai do, oh ni sen bawa mangga ha, lah tadi pinjai nene ni ni re dua jamulu. Oh, ni ni ni, wibatan hanya ni ngapsi ni rabala. Tapi uzen juga, ane dahli gua biar mesuhi. Uzen juga, lansiau bisuhi. Sehingga bahman ni dale suhi. Ngamu bu, ngau samu, ni rahman ni lay dabe. Rosiau ni de, kusiau lay de, pelan ne, nyalan ne, oh lan ne, kusehingga ni ngamu bu, ngau samu bu, ngamu bu, ngau samu bu. Di rahman uzen tu tuil de, no? Kalau di rahman tuil lu mian bula, ya de. Kalau di rahman tuil bu suhi. Kau yang dah nama pinjaman itu yang kami lihat soalnya, siapa dia? Wenlama beli, adui dia wenlabu la. Eri adui dia sura kili dari be. Tiada orang dia sura kau segu. Eri adui dia ni yosemu mesi bahwe ni. Eri adui dia gua percaya belai dah be. Kalau bahama adui robu, ayun aku bawa macam percaya percaya dah bodi am jene bi soalnya. Soalnya ni lawa le lawa umla. Lojen dia lawa le mla robu, bahaja umla dah le. Ayo bawa makoga, pihmu pihmu mieni rele, pihdoga aku mieni re, pihjen pihjen tu bodi aku mieni re tu jamulu bahadui mama laro, bahadui mama laro tu jam kili dari le mesirabu malaro, ero kili dari lagu maya bawa ne chopya doare, tak kuya dana mah pihnyashi ni lo no, ero pihnyashi ni re tu jamulu, oh nize eri lo miole ko lomnai dala bo no, tak jam bawa nasura alije me no, luar re lu ten dala. Luar deh luar rumah tenlay ne. Tiada ada udah ni seneng karo luar apa no? Biasa biasa ni betharangu. Pecin tu bodi ya show suruh. Di time show ada apa le? Tago uzen juga luar biola itu luar deh luar biola. Tapi rencana luar deh kisaroh mahabu. Kau baham lah. Tapi memang lejin juga mian nai bula. Ini dah jauh nize. Kudu di ngapa aye? Hala ane taralu awme thabi soye. Eri kudu gu ya angju zaba. Nale le no? Tanah kudo leh ya angju zaba, kujin dia ni ulah kau bersuka tu mian zwa sauti thaba. Kalau kujin dia ni mian bibi soye, nak ku bawa ye ande daraga, balai soye ni saga, pioji bau, saga sura, yani uzen tu pegan sunjera ku sulu deh. Lu sura ku dia uteh beroma madom aku, mianwe biro balu amale, tungsu ya me, nale deh no, kalau mianwe biro tungsu ya saga be. Tajam saga sura sunlo cing, latem yo be. Kupain saya nari gua balu lai dal, sunlo lai dal.
အဲ့တော့ဆွန့်လွတ်တဲ့ပုဂ္ဂိုလ်ဟာဆွန့်လွတ်လိုက်တဲ့နောက်မှာဘာပါလာတယ်လဲအာလောဘပါလာတယ်ဖျားယူတဲ့ပုဂ္ဂိုလ်ဟာသူ့နောက်မှာလောဘပါလာတယ်အဲ့ဒီလောဘနဲ့အတူတကတွဲဆက်ပြီးတော့ဖြစ်လာတဲ့အဝိဇ္ဇာဒေါသဒိဋ္ဌိဝိသိကိစ္စဟောကိလေသာတွေပါမလာဘူးလားအဲ့တော့ရာယူလိုက်တဲ့တပြိုင်တည်းကိလေသာတရားတွေဟာပါလာတယ်အဲ့တော့ဆွန့်လွတ်လိုက်ပြီဆိုတော့အာလောဘစိတ်ဖြစ်သွားတယ်လေအဲ့တော့အာလောဘစိတ်ဖြစ်သွားတာနဲ့မလို့ခြင်းနဲ့မက်ဖဲလို့ဆရာကြီးဟောတယ်နော်အာလောဘဟာဉာဏ်နဲ့ရှင်လိုက်ရင်မက်ဖြစ်မသွားဘူးလားအဲ့တော့မဖြစ်သွားတဲ့အတွက်ကြောင့်မလို့ဘာမှမလို့ကျင်တော့ဘူးဘာကြောင့်မလို့ကျင်တာလဲဒီတရားတွေဟာမမြဲပါလားဆင်းရဲတဲ့တရားတွေပါလားဘာအနှစ်သာရမှမရှိပါလားဒီအမြင်သုံးမြင်ကိုတော့ကင်ထားရမယ်နော်ကိုနေထိုင်တဲ့လောကကြီးဒီဘယ်အရာမှခိုင်မြဲမှုမရှိဘူးဘယ်အရာမှငါလို့လည်းပြောစရာမပါဘူးဘာအနှစ်သာရမှလည်းမရှိဘူးအဲ့တော့ဒီအမြင်လေးကိုကင်ဆွဲပြီးတော့မှနေတိုင်းနေတိုင်းအားရင်အားတယ်လို့အချိန်ရရင်ရတယ်လို့အမြဲမပြတ်ဝိပဿနာရှုရနေပါနားလည်တယ်နော်အဲ့ဒါမှသာလေကိုဘောရဲ့အနှစ်သာရဖြစ်တဲ့ကုသိုလ်ကောင်းမှုတွေကိုစီးပူးပြစ်မှာဟောနောက်တစ်ခုဘောရဲ့အနှစ်သာရကသုတ္တဟောသုတ္တဆိုတာယခုလိုတရားနာကြတာဒါပါလေလေသုတ္တပဲပညာတွေရမလာဘူးလားအဲ့တော့သုတ္တရလာပြီဆိုရင်အကြမြင့်ဘုသုတ္တတွေများလာတယ်ဟောအကြမြင့်ဘုသုတ္တများတဲ့ပုဂ္ဂိုလ်ဒီကိုယ့်ရဲ့တဏ္ဍာမှာစဉ်းစားတွေးခေါ်တတ်တဲ့ဉာဏ်ပညာဖြစ်စေတယ်ဟောသုတ္တဒီစင်စားတွေးခေါ်တတ်တဲ့ဉာဏ်ပညာကိုဖြစ်စေတဲ့စင်စားတွေးခေါ်လာပြီဆိုရင်ねဉာဏ်ပညာရလာတာနဲ့တပြိုင်တည်းကိုဘဝရဲ့အတိဘယ်ကိုနားလည်မလားဘူးလားဟောပညာရှိတဲ့ပုဂ္ဂိုလ်ကဘဝအကြောင်းသိတယ်နော်ပညာမရှိတဲ့ပုဂ္ဂိုလ်ကကိုဘဝအကြောင်းမသိဘူးနားလည်တယ်နော်ဒါကြောင့်ပညာရှိတဲ့ပုဂ္ဂိုလ်ကကိုဘဝအကြောင်းသိလာပြီစင်စားလိုက်တယ်အော်ငါရရှိထားတဲ့ဘဝမှာငါဘာတွေကိုပို့ပြီးတော့လှုပ်တင်တယ်လဲဘယ်ကိစ္စတွေကတော့ဒုတိယပေးတဲ့ကိစ္စတွေဘယ်ကိစ္စတွေကတော့လှပထမဦးစားပေးတဲ့ကိစ္စတွေဒီလိုစဉ်းစားတက်လာတယ်စဉ်းစားတက်လာပြီးတော့မှကိုယ့်ဘဝရဲ့ကုသိုလ်ကောင်းမှုတွေအနှစ်သာရလို့ခံယူပြီးတော့မှစူးစမ်းလာတယ်စူးစမ်းလာတဲ့ပုဂ္ဂိုလ်ဟာတဲ့နောက်ပြန်ဆုံးကြရင်ကုသိုလ်ကောင်းမှုရဲ့စွမ်းရည်တက်တည်ကြောင့်ချမ်းသာဒုက္ခကိုရလိမ့်မယ်နားလည်တယ်နော်ဟောနောက်ဆုံးကတော့ပညာပေါ့ဗျာနားလည်တယ်နော်အေးဒါကြောင့်ဒါနတို့သီလတို့သုတတို့စာကတို့ယုံကြည်မှုဟလားတရားတရားတို့ပညာတို့ဒီတရားတွေဟာဘဝရဲ့ဟလားအနှစ်သာရတရားတွေပဲအဲ့တော့လူဘဝတန်ဖိုးရှိနေတဲ့ဆိုရင်ဒီတရားတွေကိုယ်ဝန်းနဲ့ရှိအောင်ကြိုးစားဒီတရားတွေနေ့စဉ်နေ့စဉ်ဖြစ်အောင်ကြိုးစားဒီတရားတွေနေ့စဉ်နေ့စဉ်ဖြစ်ရင်ကိုယ်ဘဝဒီတန်ဖိုးရှိနေမှာပဲဒီတရားတွေမဖြစ်ဘူးဆိုရင်တော့တန်ဖိုးမရှိဘူးအေးဒါကြောင့်လောကမှာလူမိုက်နဲ့လူလိမ္မာခွဲခြားပြီးတော့တည်တတ်ပါစေနော်မိုက်တဲ့ပုဂ္ဂိုလ်တွေဒီလောကမှာရှိတဲ့ဟလားအနှစ်သာရမရှိတဲ့တရားတွေကိုအနှစ်သာရရှိတယ်လို့ထင်ကြတယ်အနှစ်သာရရှိတဲ့တရားတွေကိုကြတော့အနှစ်သာရရှိတယ်လို့မထင်ကြဘူးဒီဖြစ်ကနေရှောင်လွှဲရမယ်နော်အဲ့တော့ဒီဖြစ်ကနေရှောင်လွှဲပြီးတော့မှအနှစ်သာရရှိတဲ့တရားတွေကိုအနှစ်သာရရှိတယ်လို့ထင်ပြီးတော့မှကိုကိုယ်တိုင်ကိုယ့်ရဲ့ဘဝဒီကုသိုလ်ကောင်းမှုဒီကိုယ့်ရဲ့ပုံရိပ်တဲ့ဘွယ်အမြဲတမ်းလိုက်နေအောင်ကြိုးစားအဲ့တော့ကုသိုလ်ဒီကိုယ့်ဘဝရဲ့ပုံရိပ်တဲ့ဘွယ်အမြဲတမ်းလိုက်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝချမ်းသာပြီစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းကုသိုလ်စိတ်ဖြစ်နေတဲ့အတွက်ကြောင့်မချမ်းသာဘူးလားချမ်းသာလိမ့်မယ်အေးဒါကြောင့်ကုသိုလ်ကြီးကိုဘဝရဲ့အားကိုးစရာပဲဆိုကိုစီကိုစီမှတ်ကြရမယ်နော်မှတ်ပြီးတော့မှကိုစီကိုစီစူးစမ်းကြရမယ်နော်အေးစူးစမ်းပြီးတော့မှကိုစီကိုစီဒုက္ခကံတိန်ကင်းခြင်းရန်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေကုန်တည်းစောက်ကလေးတွေကတ်လိုက်နေတယ်စောက်ကတ်လိုက်မတည့်ရဲ့ကဲရေစဲချရအောင်ယနေ့ရေစိမ်လှူထားတဲ့ကုသိုလ်တွေဆွမ်းလှူထားတဲ့ကုသိုလ်တွေကုသိုလ်ကိုအာယုံပြုအဲ့တော့ကုသိုလ်ပြုနေတဲ့ချိန်ဟာအရေးကြီးဆုံးချိန်ပဲကိုယ်စိတ်ကလေးကိုအာကုသိုလ်တရားတွေကနေရှောင်လွှဲပြီးတော့မှကုသိုလ်ပေါ်အာယုံဆိုင်အဲ့ဒီချိန်ဟာအကျိုးပေးမှဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုအာယုံဆိုင်ပြီးတော့လှူ
ကဲလိုက်ဆိုကြအရှင်ဖယားတပိတော်တပိတော်မတို့သည်ဩနာတေယေဒုက္ခပေကြီးတို့ဖြင့်အမြဲမပြတ်နှိမ့်ဆက်၍နေသောခန္ဓာဝန်ဒုက္ခဝန်မှကျွတ်လွတ်လိုပါ၍တပိတော်တပိတော်မတို့သည်ယနေ့ယခုအရိယာဝန္တမဂ္ဂိုလ်ရိတ်တာ၌ပြာမှုရှိသောတန်ဃာတော်ရှင်သူမြတ်များနှင့်အမြဲနေယောဂီသူတော်စင်တို့အားမွန်မြတ်လစွာသောအာယုဇွမ်းဒါနနေဇွမ်းဒါနခြုံဝဲဒါနတို့ကိုနိဗ္ဗာန်ရည်မှန်စောပြထန်လျက်ဝံပန်တသာလူတန်းကြပါကုန်ဤထိုမှတပါရေစင်ကုသို့ကိုအကြောင်းပြု၍မိမိတို့ဤမှန်ထားသောဝိတုကာမအဆုစုတို့ကိုလည်းနိဗ္ဗာန်ရည်မှန်လူတန်းကြပါကုန်ဤအလူတို့တွင်အမျက်ဆုံးဖြစ်သောတရားလူကိုလည်းနိဗ္ဗာန်ရည်မှန်လူတန်းကြပါကုန်ဤအရှင်ဘုရားဤတန်တော်ဘုံညံနိဗ္ဗာန်တသဝိစယောဟောတုနောအမဂံတပိတော်တပိတော်မတို့ဤဣတံပုံညံဤကုသိုလ်စေတနာအပြာပြာတို့သည်နိဗ္ဗာန်တသဩနာတေယေပေကြီးသုံးတံငိမ့်ရမှန်သည်တန်တိဒုက္ခနိဗ္ဗာန်တို့သစ္စယောလွယ်ကူလင်းမြန်အသိဉာဏ်ဖြင့်ရောက်ရာရောက်ကြောင်းအာကောင်းထောက်ပံသည်ဟောတုမုတ်ချမသွေးဖြစ်ပါစေသတည်းဤကုသိုလ်ဟုသမျှတို့ဤအဖို့ပါကကို31ဘုံ၌ကျင်လည်ကြကုန်သောဝေနေယဒုက္ခိတဒုက္ခိတတတ္တဝါအပေါင်းတို့အားအမြတ်အမြတ်ပေးဝေငှကြပါကုန်၏အမြတ်ရကြ၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြသည်ဝမ်းသာကြသည်လမ်းဖြာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်သောသာရှင်များနဲ့တကွာအားလုံးသောယောဂီပေါင်းသူတော်ကောင်းတွေကြမ်းကြမ်းမာမာချမ်းချမ်းသာသာနဲ့မိမိတို့လိုရင်းဆန္ဒတွေတလုံးတော်ဝနဲ့ပြည့်စုံနိုင်ကြပါစေ။